You're a superhero. Hello မင်္ဂလာပါနိပညာမျိုးတော်မှကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးခြင်းတဲ့ဗီဒီယိုလေးကဒီ Dreambeat Effect လို့ခေါ်တဲ့ 3D photo လေးကိုပြုလုပ်တဲ့နည်းလမ်းလေးကိုပြပြများဖြစ်ပါတယ်ဒီလိုမျိုးပုံလေးကိုလောက်ရတာစိတ်ဝင်စားတဲ့ဆိုရင်ဗီဒီယိုလေးကိုအဆုံးထိ like ကြည့်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးမစခင်ကျွန်တော်ရဲ့နိပညာမျိုးတော် YouTube channel လေးကိုလည်း subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုအသစ်တင်ကြည့်လို့ချင်နေဆိုရင်တော့ဘေးနားအကောင့်လောက်လေးကိုလည်းနှိပ်ပေးတော့မေတ္တာရပ်ခံချင်ပါတယ်နိပညာမျိုးတော်မှာပြန်ကြိုးစားပါတယ်ကျွန်တော်ဒီအရှိရပြခဲ့တယ်လို့မဟုတ်ဘူးเนาะဒီ 3D photo လေးကိုလုပ်ဖို့အတွက်ကတော့ကျွန်တော်လိုအပ်တာနှစ်ခုပဲရှိပါတယ်ဒီ Dreambeat Effect လို့ခေါ်တဲ့ဓာတ်ပုံတစ်ပုံရဲ့ပြီးတော့ဒီ Pixel ဆိုတဲ့ application လေးရပါတော့အဲ့နှစ်ခုပဲကျွန်တော်လိုအပ်ပါတယ်ဒီ Pixel ဆိုတဲ့ application လေးကတော့ဒီ Play Store မှာသွားပြီးတော့ download ပါတော့Play Store မှာ PIXSART Pixel လို့ကျွန်တော်ရရှာလိုက်ရင်ဒီလိုပုံစံလေးတွေ့ရလိမ့်မယ်အကြိုင်အဲ့ဒါလေးကိုကျွန်တော်အရင်ဆုံး download လိုက်ပါအဲ့ဒီ download သွားပြီဆိုရင်တော့ကျွန်တော်တို့ဒီပုံတစ်ပုံ download ပါနော်ပုံတစ်ပုံ download အတွက်ဒီ Google တော့အရင်ဆုံးဝင်လိုက်ပါ Google တော့ဝင်လိုက်ရင်ကျွန်တော်ဒီပေါ့နော်ဒီစာရိုက်ရှာလို့ရတဲ့နေရာမှာကျွန်တော်တို့ Dreambeat Effect ဆိုပြီးရှာပေးလိုက်ပါ Dreambeat ပေါ့နော် DRIPPING Dreambeat ပြီးတော့ EFFECT Effect ပေါ့နော်အဲ့လိုမျိုး Dreambeat Effect ဆိုပြီးရှာပေးလိုက်ပါအကြိုင်ဒီလိုမျိုးပုံတွေတွေ့ရမှာပေါ့နော်အဲ့လိုမျိုးပုံတွေတွေ့ပြီးဆိုရင်ကျွန်တော်တို့ဒီမှာ image တွေကိုသွားလိုက် image တွေကိုသွားလိုက်ရင်ကျွန်တော်တို့ဒီလိုမျိုးမှင်လေးစီးကြနေတဲ့ပုံစံတွေတွေ့ရမှာပေါ့နော်အကြိုင်ကို down ညင်နဲ့ဒီပုံတစ်ပုံကျွန်တော်နှိပ်လိုက်ပါတော့နှိပ်ပွားရင်ဆိုရင်ကျွန်တော်အားလေးကိုဖိလိုက်ရင်ဒီမှာ download image ဆိုတာပေါ်လာတယ်အားလေးကိုကျွန်တော်တွေနှိပ်ပြလိုက်ပါတော့ download image လေးကိုနှိပ်ပြလိုက်အကြိုင်ကျွန်တော်ဒီပုံ down နှိပ်ပြပြပါတယ်down နေရပါပြီဆိုရင်တော့ဒီကျွန်တော်ကဒီ search bar မှာဒီလိုအမှန်လေးပေါ်သွားပြီပေါ့နော်အဲဆိုရင်ကျွန်တော်တွေ download ချပါပြီဖြစ်ပါတယ်โอเคအဲ့ဒါ down သွားပြီဆိုရင်တော့ခုနကကျွန်တော် down ခဲ့တဲ့ဒီ Pixel ဆိုတဲ့ application လေးကိုသွားလိုက်ပါသွားသွားပြီဆိုရင်ခဏလေးရောဆောက်ပြီပေါ့နော်သွားသွားပြီဆိုရင်ဒီအောက်မှာဒီအပန်းရောင်ဒီအပေါင်းရှိရမှာနော်ဒီအပန်းရောင်အဝိုင်းနဲ့အပေါင်းရှိရအဲ့လိုနှိပ်ပြလိုက်ပါနှိပ်ပြလိုက်ရင်ကျွန်တော်တို့ background ရေးရပါမယ် background ရေးဖို့အတွက်ဒီမှာ all photo ဆိုတာရှိပါတယ်အဲ့ all photo ကိုကျွန်တော်တို့နှိပ်ပြလိုက်ပါနှိပ်သွားရင်ဆိုရင်ဒီမှာ background ကိုထပ်နှိပ်ပြလိုက်ပါနော်အဲ့မှာကျွန်တော် background အဖြူကိုကျွန်တော်ယူပြလိုက်ရပါမယ်ကျွန်တော်ဒီ background အဖြူယူသွားပြီဆိုရင်တော့ကိုလှုပ်ချင်တဲ့ပုံကျွန်တော်ရွေးပြရပါမယ်ကိုလှုပ်ချင်တဲ့ပုံကပုံဆိုတာဒီလူပုံပေါ့နော်ကျွန်တော်ဒီလူဒီ Dreambeat Effect ထဲမှာလူပုံကျွန်တော်ရွေးပြရပါမယ်အဲ့အတွက်ကြောင့်ဒီအောက်မှာကျွန်တော်ရွှေ့လို့ရတဲ့အတန်းရှိရပါတော့အမှကျွန်တော် add photo နှိပ်ပြလိုက်ပါ add photo နှိပ်ပွားကျွန်တော်တို့ဒီ Dreambeat Effect ထဲမှာလူပုံကျွန်တော်တွေရှာပြလိုက်ပါတော့ဒီမှာဆိုကျွန်တော်ကဒီလူပုံလေးကိုထည့်မှာပဲဒါတော့ကျွန်တော်အဲ့လူပုံလေးကိုနှိပ်ပြလိုက်မယ်ပွားရင်ဒီမှာADDS ဆိုတဲ့ဥစ္စာလေးရှိရဲအားလေးကိုနှိပ်ပြလိုက်ပါတော့ဒါဆိုရင်ကျွန်တော်ဒီပုံလေးကိုရွေးပါပြပါတယ်ဒီပုံလေးကိုကျွန်တော်ကဒီတက်ဝက်ပဲလို့ချင်တာဖြစ်တဲ့အတွက်ကျွန်တော်ဖြတ်ပေးပါမယ်နော်ကျွန်တော်ဖြတ်ပေးမှဖြစ်တဲ့အတွက်ဒီမှာ crop ရှိတယ်ပေါ့နော် crop လေးကိုနှိပ်ပြလိုက်မယ်အကြရင်ဒီမှာကိုလိုချင်တဲ့အတိုင်းအတာတစ်ခုဒီကျွန်တော်ဖြတ်ပေးလို့ရပါတယ်ဖြတ်သွားပြီဆိုတော့ဒီမှာအပေါင်းလေးနှိပ်လိုက်โอเคအဲ့ဆိုဒီပုံလေးကိုကျွန်တော်ရပြီဒီပုံလေးကိုရသွားရင်လည်းကျွန်တော်ရဲ့ဒီပုံမှာဒီနောက်ကန် background တွေပါနေပါတော့ကျွန်တော်အဲ့နောက်ကန် background တွေမလိုချင်ဘူးအဲ့တော့ကျွန်တော်ဒီပုံပဲလိုချင်တယ်ပေါ့နော်အဲ့လူပုံပဲကျွန်တော်လိုချင်တယ်အဲ့တော့လူပုံဖြတ်အောင်ပေါ့နော်ပြဖို့အတွက်ဒီမှာကတ်ကြီးလေးရှိပါတယ်အဲ့ကတ်ကြီးလေးကိုနှိပ်လိုက်ပါနှိပ်ပွားရင်ဆိုရင်ဒီမှာ person ဆိုတာလေးကိုနှိပ်လိုက်ပါတော့ person ဆိုတာလူလို့ပြောတာပါအဲ့လူလေးကိုနှိပ်ရတာနဲ့ဒီနောက်ကန် background တွေအကုန်လုံးပဲပျောက်သွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ခဏဆောက်ပေးလိုက်ပါရပါပြီဆိုရင်တော့ဒီလိုမျိုးအနေရောင်ဖြစ်သွားပြီပေါ့နော်အဲ့ဒါဆိုရပါပြီဆိုရင်ဒီမှာ save နှိပ်ပေးလိုက်ပါဒါဆိုရင်ဒီလိုမျိုးနောက်ကမကောင်းမပါပဲနဲ့ဒီလူပုံလေးကိုပဲကျွန်တော်ရပါပြီကျွန်တော်ရေးပြီးသွားပြီဆိုရင်ခုနကဒီ Google က down ထားတဲ့ပုံသွားပြီးတော့ရွေးပေးရမှာဖြစ်ပါတယ်အဲ့ဒီတော့ဒီအပေါင်းလေးကိုကျွန်တော်နှိပ်ပေးလိုက်ပါကျွန်တော်အခုပြထားတဲ့အပေါင်းလေးကိုနှိပ်ပေးလိုက်ပါအကြိုင်ဒီမှာ add photo ဆိုတာရှိရပါတော့အဲ့လေးကိုထပ်ပြီးတော့နှိပ်ပေးလိုက်ရင်ခုနကဒီမှာကျွန်တော် down ခဲ့တဲ့ပုံလေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တွေရွေးပေးလိုက်ပါတော့ဒီမှာ edit add ဆိုတာလေးကိုနှိပ်လိုက်တာနဲ့ကျွန်တော်ရွေးပေးရဖြစ်ပါတယ်โอเคအဲ့ပေါ်ရဆိုရင်တော့ကျွန်တော်တွေဘာလုပ်ရမလဲဆိုတော့ဒီအောက်ရှုလို့ရတဲ့အထက်မှာပေါ့နော်ဒီမှာ blend ဆိုတာလေးကိုကျွန်တော်တွေရွေးပေးလိုက်ပါblend ဆိုတာနှိပ်ပွားရင်ကျွန်တော်တွေအမှ light တန်းကိုရွေးပေးလိုက်ပါနော် light တန်းကိုရွေးပွားပြီဆိုရင်တော့ကျွန်တော်ရပါပြီအဲ့ဆိုရင်ကျွန်တော်တွေဒီမှာဒီ Dreambeat Effect ထည့်ပွားပြီပေါ့နော်โอเคအဲ့ဒီထည့်ပွားပြီဆိုရင်တော့ကျွန်တော်နောက်တစ်ခုအနေနဲ့ဒီနောက်ကန်ဒီလူရဲ့အနောက်မှာပေါ့နော်ဒီအဝိုင်း background ကျွန်တော်ထည့်ပေးရပါမယ်အဲ့ထည့်ဖို့အတွက်ဒီမှာအပေါင်းကိုကျွန်တော်ထပ်နှိပ်ပေးလိုက်ပွားရင်ဒီမှာ sticker ဆိုတာရှိရပါတော့အဲ့ sticker လေးကိုကျွန်တော်နှိပ်ပေးလိုက်ပါနှိပ်ပေးပွားရင်ဒီမှာ circle background ဆိုပြီးတော့ရရှာပေးလိုက်ပါ CIRCLE circle BACKGROUND
background အဲ့လိုဆိုပြီးတော့ရချပြလိုက်ပါအဲ့ဆိုရင်ဒီမှာ circle background ကိုကျွန်တော်အများကြီးတွေ့ပါမယ်ကိုလိုချင်တဲ့အဝိုင်းလေးကိုကျွန်တော်နှိပ်ပြလိုက်ပါနော်နှိပ်ပွားပြီဆိုရင်တော့ကျွန်တော်ဒီလူရဲ့အနောက်ကိုထည့်မှာဖြစ်တဲ့အတွက်ဒီ caret ဘေးနားလေးမှာဒီပုံစံလေးရှိရပါတော့အဲ့လိုနှိပ်ပြလိုက်ပွားရင် move down ကျွန်တော်နှစ်ချက်နှိပ်ပြလိုက်ပါအဲ့ဆိုရင်တော့ဒီလိုမျိုးပုံစံရပါပြဖြစ်ပါတယ်ဒါဆိုရင်တော့ဒီလူရဲ့နောက်မှာ circle လေးထည့်ပွားပြီးဒီ dream bin effect လေးထည့်ပွားပြဖြစ်ပါတယ်โอเคအဲ့ဆိုရင်ကျွန်တော်ဒီပုံလေးကိုချပွားပြတဲ့အတွက်ဒီမှာအပေါင်းလေးကိုနှိပ်ပြလိုက်ပါနော်ကျွန်တော်တို့လောက်တာအကုန်လုံးပြီးသွားပြီဖြစ်တဲ့အတွက်ဒီပုံလေးကို save လို့ရပြီပေါ့နော် save ဖို့အတွက်ဒီမှာဒီနားမှာတော့ဒီမှာ save တဲ့ပုံလေးရှိတာတွေကိုကျွန်တော်နှိပ်ပြလိုက်တာ ਨੇ ဒီပုံကကျွန်တော်တို့ဒီ gallery ကိုကြောက်ပါပြဖြစ်ပါတယ်ဒါလေးကတော့ကျွန်တော်ဒီနေ့ပြပြပေးခဲ့တဲ့ဒီ 3D photo dream bin effect ကိုပြလို့တဲ့နေနေများဖြစ်ပါတယ်ကြိုက်တဲ့ဆိုရင်ဒီဗီဒီယိုလေးကိုလည်း like ပေးခဲ့ပါပေါ့တော့ကျွန်တော်နောက်ထပ်ဗီဒီယိုအသစ်တွေကိုတက်ပြကြည့်ရင်တည်တယ်ဆိုရင်လည်း channel လေးကို subscribe လုပ်ခဲ့ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်Let you cross me, my mind shuts down and I can't compete. My body's shaking and I'm scared to say just how